ဟုတ်ကဲ့သမားကြီးခင်ဗျာကျွန်တော်တို့အခုလိုတီးတန့်တွေ့ဆုံမေးမြန်းခွင့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အခုသမားကြီးရဲ့ဒီကုလသမဂ္ဂအထွေထွေမိန်ထွေထွေညီလာခံမိန်ခွန်းဟာမြန်မာနိုင်ငံရဲ့ပြည်ပြောင်းလဲမှုတွေကိုအားလုံးလှိုက်လိုက်လဲချီးကျူးရတယ်မှတ်ကြောက်နေတဲ့မိန်ခွန်းပါဒီနေ့မှာကျွန်တော်သတိထားမိတာကသမားကြီးအနေနဲ့အထူးဟိုပြောဆိုထားတဲ့ပြည်ပြောင်းလဲမှုပေါ့နော်နိုင်
ဒီအရုပ်တွေစုံမွေးကော်မရှင်ဆိုတာကိုခေါင်းဆောင်မှုတာဝန်ယူလာနေပါပြီအဲ့တော့ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ဒီတရားဥပဒေစုံမွေးရေးကော်မရှင်ပေါ့နော်ကော်မရှင်ဟိုတမန်ကြီးတို့ရဲ့အစိုးရအဖွဲ့အနေနဲ့ဘယ်လိုများကူညီပံ့ပိုးမှုတွေပူးပေါင်းလှုပ်ဆောင်မှုတွေလှုပ်သွားမလဲဆိုတာသိပြရတယ်ခင်ဗျဟိုနည်းဒီကိစ္စနဲ့ပတ်သက်ပြီးတော့ရလွတ်တော်ကလည်းဒါသူတို့လှုပ်တင်လှုပ်ထ
ဒီကော်မတီတဲ့အနေနဲ့သူ့တောင်းပြီးတာလည်းဒါမှန်တမ်းသဘာဝကျပါတယ်အဲ့တော့ကျွန်တော်တို့အစိုးရဘိုင်းကလည်းခုနကလိုဒီတရားဥပဒေစိုးမိုးရေးနောက်တခါဒီအဂရီကင်းရှင်းနဲ့ပတ်သက်ပြီးတော့ဒီဟာကျွန်တော်တို့ရဲ့ခုနကလိုရည်မှန်းချက်ကျွန်တော်ဖြစ်ပါတယ်အဲ့တော့တစ်ဖက်ကကျွန်တော်တို့အစိုးရဘက်ကလည်းလုပ်တယ်လွတ်တော်လည်းဒီလိုကျွန်တော်ဝိုင်းပြီးတော့လုပ်ပြီးရဆိုရင်ဘာပဲဖြစ်ဖြ
င်အနေနဲ့ဟိုတမနာကြီးရောနောက်ပြီးတော့ဒေါအောင်ဆန်းစုကြည်ပါဟိုပြပခီးထွက်နေတဲ့အချိန်မှာပေါ့နော်ဒီရန်ကုန်တိုင်းတို့မှာရှိတဲ့တချို့ရဲစခန်းလေးတွေကိုသွားပြီးတော့ကြည့်ခဲ့တယ်တရားသူကြီးအဖွဲ့တွေနဲ့ဆွေးနွေးရတယ်ဆိုတော့ကျွန်တော်တို့ကြားရပါတယ်အဲ့ဒီမှာတစ်ချက်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ဒါကတော့ဟိုလက်တွေ့ဖြစ်တဲ့ကိစ္စလေးပေါ့ဒီမိသားစုတစ်ခုကိုဖမ်းထားပြီးတော့အာမခံမပေးတဲ့ကိစ္စမျိုးလေးပါလေးတွေသူတို့တွေ့ရတဲ့မျိုးလေးကြားပါတယ်။ဒါမျိုးတွေနဲ့ကြုံလာရင်အစိုးရအဖွဲ့အနေနဲ့ဘယ်လိုမှန်းတုံ့ပြန်ဆောင်ရွက်သွားဖို့ဘယ်လိုအစီအစဉ်ရှိတယ်လဲခင်ဗျ။အဲ့တော့ဒီကိစ္စတော့ကျွန်တော်ထင်တယ်ဟိုဥပဒေအတိုင်းပဲကျွန်တော်တို့ဒါလောက်ကြရမယ့်ကိစ္စဖြစ်ပါတယ်။အဲ့တော့ဥပဒေနဲ့မညီညွတ်တာကိုကျွန်တော်လိုလောက်တဲ့အတွက်ကြောင့်ဒီအဖွဲ့အနေသွားပြီးတော့ကျွန်တော်ကလိုသူတို့အကူအညီတောင်းတယ်။သွားပြီးတော့ကျွန်တော်လိုရဲစခန်းကိုကြည့်တယ်မှန်နယ်ပြုတ်ရဆိုလို့ရှိရင်ဒါဥပဒေအတိုင်းဖြစ်အောင်ကျွန်တော်တို့ပြန်ပြီးတော့ဒါအစိုးရဘက်ကဒါဆောင်ရွက်ဖို့ကျွန်တော်တို့ဒါရှိမှာပါခဏခဏဒေါအောင်ဆန်းစုကြည်နဲ့ပတ်သက်လို့ပေါ့နော်တမရာကြီးအနေနဲ့လည်းဒီပြပခီးကိုမထွက်ခင်မှာလည်းမကြသေးခင်ကပဲဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံခဲ့တာရှိပါတယ်အလားတူပဲပြပကိုရောက်တဲ့အခါတော့လည်းအထူးတလည်းဒေါအောင်ဆန်းစုကြည်ကတမရာကြီးကိုလာပြီးတော့နှုတ်ဆက်ခါတော့ပြုတာကျွန်တော်တို့တွေ့ရပါတယ်ဘလို့အကြောင်းအနေမြန်ထူးထူးခြားခြားလေးမြန်ပြပမှာရောက်တုံးဟိုဆွေးနွေးပြစ်တယ်ဆိုတာလေးပြောအတိပြစီလားဟိုနေ့ဖြစ်ပါတယ်သူကတော့ကျွန်တော်ကိုအကြီးကဲတယောက်အနေနဲ့သူ့လက်ထံမှာရောက်နေတယ်ကျွန်တော်လည်းဒီဟို UN ရဲ့ Assembly ကြီးလာကမှာမင်းကိုပြောဖို့ပြုဖို့တက်ဖို့လာတယ်ပြုတယ်ဆိုတော့သူကတော့လာပြီးတော့ဟိုတွေ့ဆုံနှုတ်ဆက်တဲ့သဘောပါပဲဘာမှတော့ဟိုထူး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 ကျွန်တော်တိုင်မနာတွေပြောတာတွေတော့မရှိပါဘူးမလားဟုတ်လားနှုတ်ဆက်တဲ့သဘောပါโอเคสุดๆแล้วก็เราပြောได้แท้มาที่หลุดต่อยคอมมิชชั่นนี่เคสอ่ะเนาะหลุดต่อยคอมมิชชั่นนี่เคสมาทู้จ่าได้မြန်မာနိုင်ငံရဲ့ဒီตะตั้นหนุเนသေးတဲ့ဒီဥရေပြုหลุดต่อအခြေအနေเนี่ยဒီตํารายတို့ရဲ့ပြုပြင်ပြောင်းလဲရေးကိုဟိုဒီဇိုင်းမမတ်လုပ်နေတယ်အစိုးရအဖွဲ့ကြားထဲမှာအများအမြင်ပေါ့เนาะအပြင်ဘက်ကအမြင်ကဟိုเนเนဟိုတင်းမာမှုလေးတွေရှိနေတယ်ဆိုတဲ့သဘောပေါ့เนาะအဲ့တော့ဒီหลุดต่อคอมมิชชั่นนี่ကိုဒီပြည်တော်စုအဆင့်သားရှိရေးကိစ္စနဲ့ပတ်သက်ပြီးတော့ဒီလိုဟိုညင်ညာခုံညားတဲ့ပုံစံလေးတွေဖြစ်တယ်။နောက်အခြေခံဥပဒေဆိုင်ရာခုံရုံးဖွဲ့ကိုဟိုနှုတ်ထွက်ခိုင်းလိုက်ရတဲ့အခြေအနေမျိုးဖြစ်ခဲ့တယ်ဆိုတော့တချို့ဆိုရင်ဒါကိုဒါဖွဲ့စည်းပုံအခြေခံရဲ့ဥပဒေရဲ့ crisis ပေါ့နော်။ပြဿနာကြီးတရားလိုတော့ပြောချင်တဲ့လူတွေရှိနေကြတယ်ခင်ဗျ။အဲ့တော့ဒါနဲ့ပတ်သက်လို့တမနာကြီးကျွန်တော်ကိုတမနာကြီးရဲ့အမြင်ကိုရှင်းပြပါ။ဟိုနေ့မှာပဲကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေမှာခုနကလို့ကျွန်တော်တို့ဒါပြဿနာတရားရှိလာလို့ရှင်နောက်ကဒီဖွဲ့စည်းပုံအခြေခံဥပဒေကတာဝန်ပေးထားတဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးကလည်းဒီပြဿနာကိုသူကဖြေရှင်းပေးဖို့တာဝန်ရှိပါတယ်နော်တာဝန်ရှိတယ်အဲ့တော့ဒီဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကနေပြီးတော့ဖြေရှင်းပေးတဲ့ဟိုကိစ္စတစ်ခုကိုလွတ်တော်ကနေပြီးတော့ခုနကလိုမှန်တယ်မှားတယ်နော်ဒါကတော့ခုနကလိုသူတို့ပဲဒါဆုံးဖြတ်ပြီးတော့ဒါလိုက်တာလှုပ်ဆောင်ရမယ်ကိစ္စမျိုးကျွန်တော်တို့ဖြစ်ပါတယ်အဲ့တော့မှားတယ်ဆိုရင်လည်းဒါသူတို့ရဲ့အများစုနဲ့ဒါမှားတဲ့ကြောင်သူတို့ကကလို့ဟိုနဲ့လောက်ထိုင်ရမှာပေါ့လေ။မှန်တယ်ဆိုလို့ရှိရင်လည်းဒါသူတို့ရဲ့အပိုင်းပါပဲကကလို့ဆိုတာ။ဟောဒီကိစ္စကြောင့်ဟိုကျွန်တော်တို့နဲ့တော့ဘာမှအစိုးရဘက်နဲ့တော့ပြဿနာမရှိဘူး။တော်တော်လည်းကျွန်တော်ကဒီကိစ္စနဲ့ပတ်သက်ပြီးတော့အကကလို့ဒီလူတွေဟိုထွက်သွားရအောင်ဒီဖြစ်မဲ့အစားပေါ့လေ။တခြားကျွန်တော်တို့ထပ်ပေါက်တစ်ခုရှိပါသေးတယ်။ဒီထပ်ပေါက်ကတော့ကကလို့လွတ်တော်မှာ
ဟိုပသိဘုံအခြေခံဥရိမှာကျွန်တော်အခက်20မှာပြန်ထန်တာအမေမေပါပြင်ဆင်လို့ရတယ်ပြင်ဆင်လို့ရတယ်အဲ့တော့ဟိုတန်းမှာပသိဘုံအခြေခံဥရိတန်းမှာတိတိကျနဲ့ဘာဘာဘူးဆိုလို့ရှိရင်လည်းတိတိကျနဲ့ပေါင်းထပ်ပြီးတော့ထည့်လို့ရတယ်ဒါကျွန်တော်တို့ဒီရလေးလမ်းကြောင်းလေးတော့သူတို့ပေးလိုက်ပါတယ်တော်တော်လည်းပဲဒီအဖွဲ့အစည်းနှစ်ခုဟာခုနကလိုတိကျသူကလွတ်ဆောင်ခွင့်ပေးထားတဲ့အဖွဲ့အစည်း
yin so ya ga ba no tamara ye yin so ya ga so lo shin da sit tan ne au chout de main ana ne au chout de so ya aku so lo shin ya da so ya ni ne u re pyu apwe ri atai khan ni ne chain kwin sha hni pyo au chout ya de so ya poun san myo phit la bi so di lo athu thapin hlut daw ne chain kwin sha hni pi au chout ya de ani tha myo ma blu akhe khe myo ri myan shi ni de le khan o ne ma be ama ro lut daw la tu u re pyu apai ma tu ti ja ho lou saung ngwe tu ma shi ba na tu ya dik ka taung ya ro da u re pyu apai ba le naw chan lo aso wa apai so da na au chout ye apai ba a ro di phasi bou che kan u re ya hu ma nai ni tong ku ba chan lo di ya u re pyu ye apai au chout ye apai na tia sin ye apai so bi lo di lo khwa ja bi lo tu tan phat pi tha ba le ama ro ko lou ko lou ja da taba ba le taw taw le ta khu na ta khu ga kwa na lo thain chang pi bo so de ဒီရလဲဖွဲ့စည်းပုံခြေခံဥရေတမှာပါပါတာဟိုအမားရွေးမရှိအောင်အစိုးရဖွဲ့ရလဲခုနလိုတချို့ကိစ္စတွေလွတ်တော်ကိုကျွန်တော်တို့ထောက်ပြစရာရှိတာထောက်ပြမှာဖြစ်တယ်လို့လွတ်တော်အပိုင်းရလဲအစိုးရဖွဲ့ကိုဒီလိုပဲကျွန်တော်တို့ဒါဟိုထောက်ပြမှာဖြစ်ပါတယ်ဒါတော့ဖွဲ့စည်းပုံခြေခံဥရေရတာအကောင့်တက်ဖို့ဆောင်ရွက်ခြင်းပဲဖြစ်တယ်လို့ကျွန်တော်တို့ဒီတွင်းမှာခံယူထားပါတယ်ဟုတ်လားဟုတ်ကဲ့ခင်ဗျတမန်ကြီးရဲ့အခုဒီကုလသမဂ္ဂညီလာခံနဲ့တိုက်ဆိုင်မိလာတဲ့အမေရိကန်ခရီးစဉ်ကအောင်မြင်မှုတွေတော်တော်ကြားရပါတယ်အထူးသဖြင့်သမဏကြီးဒီမှာရှိနေတော့မှာပဲမြန်မာနိုင်ငံရဲ့ပို့ကုန်တွေကိုပိတ်ဆို့ထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပယ်ဖြတ်ပေးမယ်ဆိုပြီးတော့ကြေညာချက်တွေထွက်ပါတယ်ဒီလိုပို့ကုန်တွေပိတ်ဆို့ထားမှုပယ်ဖြတ်လိုက်ပြီဆိုလို့ရှိရင်မြန်မာနိုင်ငံမှာရှိတဲ့တချို့ဟာစိုးရိမ်တယ်လို့ပေါ့နော်ဒီခရိုနီလို့ခေါ်တဲ့အခွင့်အူကလူနည်းစုပဲအသာစီးရယူပြီးတော့စီးပွားလမ်းဖြစ်သွားမဲ့ပုံစံမျိုးမဖြစ်အောင်ဆိုရင်သမဏကြီးရဲ့အမြင်ကဘယ်လိုများအကူညီဆောင်ရဖို့ရှိတယ်အဲ့တော့ဒီဟာတော့ကျွန်တော်တို့ကလည်း investment law နဲ့ပေါ်ပြီးတော့ကျွန်တော်ဆိုင်ပါလားအဲ့တော့ invest law မှာလည်းကျွန်တော်တို့ကိုယ်နိုင်ငံသားနောက်တစ်ခါကျွန်တော်တို့ဒီနိုင်ငံခြားသားစသည်အဖြစ်ပေါ့လေနိုင်ငံခြားလည်းလာပြီးတော့ရင်းနှီးမြှုပ်နှံမယ်ဆိုရင်ကျွန်တော်တို့ကဒါမူဝါဒလည်းကျွန်တော်တို့ပေးထားပါတယ်တစ်ချက်ကတော့ကျွန်တော်တို့ကိုယ်နိုင်ငံသားတွေရဲ့အကျိုးစီးပွားကိုကျွန်တော်တို့မထိခိုက်စေရဘူးနှစ်ချက်ကတော့ကျွန်တော်ကလို့ကိုယ်ဒီအနည်းဟောပေါ့လေဒီနိုင်ငံရဲ့ဂုဏ်သိက္ခာကိုကျွန်တော်ကလို့မထိခိုက်စေရဘူးအမရကုနာလိုအနောက်နိုင်ငံကြီးပဲလာပြီးတော့အကုန်လုံးနဝကြီးအုပ်သွားတယ်။အတရုတ်ကပဲလာပြီးတော့အကုန်လုံးကနကလိုတာစီးပွားရေးလုပ်ငန်းတွေမှာနဝကြီးအုပ်သွားလို့ဆိုနိုင်ငံလုံးသိခါကြတာပေါ့။အဲ့တော့ကိုယ်နိုင်ငံကကုန်သိခါလည်းမထိခိုက်စေရဘူး။နောက်တစ်ခါတော့အချုပ်ချာအာဏာပေါ့။အဲ့တော့အချုပ်ချာအာဏာဆိုတော့နိုင်ငံရေးသမားနဲ့စီးပွားရေးသမားတိတ်ပြီးတော့ကနကလိုဟိုအချိတ်ဆက်ကနကလိုလှုပ်ပြီးတော့မှနော်ဒီလိုကျွန်တော်တို့လှုပ်ရှားရတဲ့သဘောရှိပါတယ်။ဥပမာနိုင်ငံရေးသမားကလည်းကနလိုမဲရွေးဖို့ပြုဖို့ဆိုရင်စီးပွားရေးသမားရှိရကနလူလှူတဲ့ငွေတို့ဘာတို့ညာတို့ဓာတ်တွေကိုကနကလူခံရတာတွေဟိုလက်ခံရတာတွေဓာတ်တွေရှိတာပေါ့လေအဲ့တော့ဒါမှမဟုတ်နိုင်ငံရေးသမားအာဏာရတဲ့ခါမှလည်းကနစီးပွားရေးသမားကိုပြန်ပြီးနေရာပေးရတာတွေလည်းရှိတာပေါ့ကနကလူတော်တော်လည်းဒီဟာတွေကတိတ်ပြီးတော့ကနလူဒီဟိုနည်းဖြစ်လာရင်ဟိုထဲထဲဝင်နဲ့တိတ်ပြီးများလာလို့ရှိရင်ကနကလူစီးပွားရေးသမားအချုပ်ချာအာဏာပါလာပြီးတော့ကနကလူကျွန်တော်တို့ဒါဟိုချုပ်ကင်နိုင်တဲ့သဘောမျိုးတွေဓာတ်တွေသက်ရောက်လာတယ်ဒါမှမဟုတ်ကနလူအချုပ်ချာအာဏာကိုလည်းမထိခိုက်စေရဘူးနောက်တစ်ခါတွေဒီသဘာဝပတ်ဝန်းကျင်တွေကျွန်တော်တို့မပြတ်ရွံ့စေရဘူး။ဘာလို့ရှိသမျှအကုန်ထုတ်ယူပြီးတော့အကုန်ဝင်လှုပ်သွားလို့ပါမဖြစ်ဘူး။ဘာလို့ကျွန်တော်တို့သားစဉ်မြေဆွဲအတွက်ဆိုတာကျွန်တော်တို့ဒါခြံခဲ့ရအောင်ပါ၊ခြံထားခဲ့ရအောင်ပါ။အဲ့တော့ဒါအောင်ဒီရင်းနှီးမြှုပ်နှံမှုအပိုင်းနဲ့ပတ်သက်ပြီးတော့လာပြီးတော့ဒီလိုရင်းနှီးမြှုပ်နှံခြင်းအဖြစ်ကိုယ်တိုင်းသားရဲ့အကျိုးစီးပွားကိုလည်းကျွန်တော်ထိခိုက်စေရအကြောင်းမရှိပါဘူး။ကျွန်တော်အကာအကွယ်ပေးထားပါတယ်။နောက်တစ်ခုကလည်းဒီ investment law နဲ့လည်းကျွန်တော်ဒါအကာအကွယ်ပေးထားတာရှိပါလား။ဟုတ်ကဲ့ခင်ဗျာ။အခုဒီခီးစဉ်အတွင်းမှာဆိုလို့ရှိရင်သမရာကြီးဟာပြပမှာရှိနေတဲ့ပြပမီဒီယာတွေနဲ့ရောမြန်မာလိုအတန်လွင့်နေတဲ့မြန်မာမီဒီယာတွေနဲ့ရောတော်တော်လေးကိုဟိုအချိန်ပေးပြီးတော့တွေ့ဆုံခဲ့တာရှိပါတယ်အဲ့တော့ဒီလိုမီဒီယာတွေရဲ့အခန်းကဏ္ဍနဲ့ပတ်သက်လို့ရောပြည်ထဲမှာရှိတဲ့မီဒီယာတွေကိုလည်းလွတ်လပ်ခွင့်နေပေးနေတယ်ဆိုတာကျွန်တော်တို့ကြားရပါတယ်သမရာကြီးအနေနဲ့ရှေ့ဆက်ပြီးတော့ဘာတွေဖြစ်စေခြင်းလဲဘာတွေမြင်ခြင်းလဲဆိုတာသိပြရစေအမှားတော့ဒီမီဒီယာတွေကတော့များသောအားဖြင့်တော့ဟလာကိုတိုင်းပြည်ရဲ့ကိုနကလိုသိသိသိတိုက်တဲ့ကိစ္စတွေကိုကိုနကလိုဒီကြောင်ညာပေးတဲ့ကျွန်တော်တို့သဘောပါပဲကြောင်ညာပေးတဲ့သဘောဖြစ်တဲ့အတွက်ကြောင့်ဘာဖြစ်ကိုတိုင်းပြည်အနေနဲ့ကျွန်တော်တို့အနေနဲ့တော့ပါကျေးဇူးတင်ရမှာပါလေမီဒီယာကိုခဏလို့ကျေးဇူးတင်ရမယ့်သဘောကျွန်တော်တို့ရှိပါတယ်ဟုတ်ပဲအော်ဒီလိုတွေ့ဆုံပြောကြားပေးမှာပဲခင်ဗျားတို့ခုနကလို့ထုတ်ပြန်လိုက်တဲ့ဟာလွှင့်လိုက်တဲ့ဟာတွေကအများပြည်သူခုနကလို့ဒါသိရှိမှနားလည်မယ်သဘောပေါက်ပါမယ်ဆိုတော့ပ
ပါပြကျွန်တော်ကတော့ကျေးဇူးတင်ပါတယ်မြန်မာနိုင်ငံသားအဖွဲ့အစည်းတွေနဲ့ဒီနိုင်ငံမှာဆိုရင်အထူးဖြင့်အမေရိကန်မှာပေါ့နော်နိုင်ငံသားရေးဌာနဆိုလို့ရှိရင်လည်းနိုင်ငံသားရေးဌာနအလျောက်၄၀သတင်းထုတ်ပြန်ချက်ရှိပါတယ်နောက်ပြီးတော့သမ္မတကြီးကိုယ်တိုင်လည်းလိုအပ်လိုသတင်းစာရှင်းလင်းပွဲတွေလုပ်နေရှိပါတယ်နောက်ပိုင်းမှာရောသမ္မတကြီးအနေနဲ့အချိန်ပေးနိုင်ဒါမျိုးတွေလုပ်ပေးဖို့ရှိ
ဟုတ်ကဲ့ပါဒီကျွန်တော်တို့ဒီဖွဲ့စည်းပုံကိုအခြေခံဥပဒေမှာနှုတ်နေပါတယ်။နောက်ကြတော့ဒီမိုကရေစီကျင့်ဆိုင်နိုင်ရည်ဒါရီကလည်းလုပ်သွားမှာပေါ့နော်။အဲ။သမ္မတကြီးအနေနဲ့ဒီအမေရိကန်ပြည်ထောင်စုကိုတည်တံ့နိုင်ငံတော်အလဲပတ်ခီးစဉ်ထပ်လာဖို့ရှိပါသေးလားခင်ဗျ။လောလောဆယ်တော့ကျွန်တော်မရှိသေးပါဘူး။နောက်ကျေးဇူးတင်ပါတယ်။ကဲကောင်းပါပြီ။ကျွန်တော်လည်းကျေးဇူးတင်ပါတယ်။